미래의 원인이 시대가고 시대가고 미래를 시대가 가인의 다음에 들어와 ကုန်လောက်တာလောက်နေမှာပေါ့နော်ဒီခုချင်းဦးစီးဆိုရင်တကယ်ပြောရင်နှိမ့်ဆက်တဲ့အစိမ့်နေထိဖြစ်လာပြီအင်းဒါဆရာတော်တို့ကိစ္စမျိုးဆိုရင်အရင်ရင်တာပေါ့ကောင်းတယ်ပေါ့ဟုတ်တယ် तू तू လွတ်ငိမ့်ကျန်းစာရောက်ွားရဆိုတော့ तू တီးလိုက်ပါမလားပေါ့နော်ညောနေလာပါကျွန်တော်ပြည်သူအမှန်ငါတို့တန်းနေကြိုးစားလိုက်ပါတယ်ဒါအားဖြစ်ဆွေတယ်ဆိုတဲ့အကြောင်းနေထက်ဒါစစ်ကောင်စီရဲ့ရုံမှမှုတွေကိုပြောမယ်ပေါ့နော်အဓိကတော့စစ်တပ်ကအခုနောက်ပိုင်းဆိုရင်စင်ဆက်မပြတ်ပြည်သူကိုနှိမ့်ဆက်တက်ဖြတ်တာမျိုးတွေလုပ်တယ်ဒါဟိုတလောကဆိုတဲ့ပုံကပိုးစိုးပဆက်ကြီးပေါ့နော်ရုံရုံမမကြီးဒါအသားတွေအစားနှွင့်ပြစ်တာမျိုးတွေဒါအကောင်းတွေကိုချိန်ထားမျိုးတွေဒါကြီးကလုံးဝမဖြစ်တဲ့ဟာကြီးပေါ့နော်ရရဆက်ဆက်ရုံရုံမမကြီးဒါမျိုးပုံစံမျိုးတွေလုပ်တာရှိတယ်အဲပြီးတော့ကျတော့နောက်အခုရက်ထဲမှာဆိုလေအဲသူတို့လက်လွတ်လက်ရတဲ့မြို့တွေအဓိကတော့လော်ရင်းတပ်ဖွဲ့တွေထိန်းချုပ်ထားပါတယ်ဆိုတော့မြို့ရွာတွေဒေသတွေနေရာတွေမှာဘုံကျဲတိုက်ခိုက်တာမျိုးတွေလုပ်တယ်အဲပြီးရင်ပို့ဆိုးတာတိုက်ပွဲမရှိဘဲနဲ့ကိုအဲသူတို့ကြောက်လန့်ကြားနဲ့ပြစ်ခတ်တာတွေဘုံကျဲတာတွေကြောင့်မလို့ဒါတည်ဆုံးရတဲ့ဒါကလေးတငယ်တွေပြည်သူတွေအများကြီးဖြစ်လာတယ်ပေါ့နော်ဒါစစ်တပ်ကဒါတကယ်ပြောရင်နိုင်ငံတော်ကာကွယ်ပါတယ်ပြည်သူတွေကိုကာကွယ်ပါတယ်ဆိုပြီးတော့ကြွေးကြော်နေတဲ့ကောင်တွေကနေ့စဉ်ဒီလိုအလုပ်တွေပဲလုပ်နေတာဒါဆိုတော့အခုရက်ပိုင်းမှာဆိုရင်ဘုံကအာစစ်တပ်ရဲ့တောက်တိုင်နေရာအစားပေါ့နော်။ဒါပြည်သူကနှိမ့်ဆက်ညှဉ်းပန်းတာမျိုးတွေလုပ်နေတယ်။အဓိကတော့အဲထောင်ထဲမှာဒါအကျဉ်းချခံစားရတဲ့ဒါမတရားသဖြင့်ပေါ့နော်။အကျဉ်းချခံစားရတဲ့ဒါနိုင်ငံရေးကျဉ်းသားတွေရှိမယ်။ပြီးရင်အခြားဒါဆွတ်ဆွဲခံရပြီးတော့ဒါအကျဉ်းချခံထားရတဲ့ဒါပြည်သူတွေရှိမယ်ပေါ့နော်။အဲဒေါ်လာရင်းတက်ဖွဲ့တွေလည်းအပါဝင်ပေါ့။အဲ့လိုမျိုးအဲရှိတဲ့သူတွေကိုဆိုတော့ယောဂခံစားရအောင်လေ။အဲသူတို့တမင်လောက်တာရှိတယ်ပေါ့နော်။အဲအချို့ဟာကြီးဆိုရင်ကျွန်တော်တို့သိရတယ်ရှိရပြဒီကြခံခဲ့ဘူးတဲ့သူတွေဆိုရင်ဒါနိုင်ငံရေးကျင်းသားတွေဆိုပြန်ပြောပြရပါတော့လောက်ကြိုက်တဲ့အထီတောင်ဒါတမင်တကာလောက်တာမျိုးပဲပေါ့နော်သူတို့နေတဲ့အဆောင်အပေါ်ဘက်ချမ်းမှာအဲ့လိုမျိုးမချောက်တွေလှမ်းနေအဲ့ဒီကနေပြီးကြလာတဲ့အရေးတွေအဲ့ရနေပြီးတော့အလောက်တွေပေါ်လာပြီးတော့အဲ့အေးတယ်ဆိုတော့တိုက်ခန်းနေတော့ဝင်တဲ့အခါသူတို့နေတဲ့နေရာတွေအထိရောက်ပြီးတော့လောက်တွေတောင်ကြိုက်တာမျိုးတွေရှိတယ်အဲ့လိုမျိုးပုံစံမျိုးတွေနေရတာဘုံကယောဂမဖြစ်ဘဲနေဖြစ်ပြီပေါ့နော်ပြီးတော့အဲ့လိုမဖြစ်ဖြစ်အောင်လဲသူကတမင်လောက်ထားကြတာဟုတ်အဲဟိုခုနလေကျွန်တော်ဒါပိုကင်းချုပ်ထဲမှာဆိုရင်အဲဘယ်လိုပုံစံမျိုးထားတာတို့အဲပြီးတော့ကြတော့ဟိုကျွန်တော်စူတောင်းရေးတွေမှာဆိုရင်အဲဂျဘိုးကိုဘယ်လိုမျိုးဒါတမင်ပွားအောင်ဘယ်လိုလုပ်တာတို့အဲအဲ့လိုပုံစံမျိုးတွေကိုတမင်လုပ်နေတာဖြစ်တဲ့အတွက်ဒီယောဂဗျာဆိုတာကလည်းအဲသူတို့တွေဖန်တီးတဲ့ဟာပဲအဲအဲ့လိုဖြစ်လာတဲ့ဟာတွေကိုလည်းသူကစေကုသခွင့်မပေးဘူးအဲစေကုသခွင့်မပေးဘဲနဲ့ခုနလေညှင်းမနှိမ့်ဆက်တာတွေအထိပါအခုဆိုပို့ပြီးတော့ပြုလုပ်လာနေပြီပေါ့နော်ကျွန်တော်ရှေ့ပိုင်းဒါအများကြီးပဲရှိတဲ့ထဲမှာဒါဆရာစော်တို့အပြင်ဒါ NLD ဒါလက်စေဝင်ကြီးဦးဝင်းခိုင်တို့ဒီလိုမျိုးပုံစံမျိုးဆိုတာမဆုံးရှုံးသင့်ပဲနဲ့ဆုံးရှုံးလိုက်ရတဲ့ဒါအရာတွေပေါ့နော်အကုန်လုံးကတော့ဖိုးတန်နေကြီးပါပဲဒါပေမဲ့လည်းဒါခုနလိုပေါ့သူတို့ရဲ့လုပ်ရက်တွေကြောင့်မလို့ဆုံးရှုံးသွားရတဲ့အဖိုးတန်အသက်တွေပေါ့နော်အဲလိုမျိုးဟာတွေကိုခုနောက်ပိုင်းမှာအများကြီးပဲတွေ့ရတယ်ဘယ်အကျဉ်းထောင်ကတော့ဘသူ့ကိုတော့နှိမ့်ဆက်ပြန်ပြီဘယ်အကျဉ်းထောင်ကတော့ဘသူ့ကိုတော့ဒါယောဂကုသခွင့်မပေးဘူးဆိုပြီးတော့လုံနေရမျိုးရရှိရောဒီအချင်းဦးစီးရကောင်တွေကလည်းတကယ်ပြောရင်စစ်တပ်သဆိုးရှိအောင်စစ်တပ်ရဲ့အလို့ကြပါနော်အာရာရှင်အလို့ကြလိုက်ပြီးတော့လုပ်ပေးနေရကောင်တွေဖြစ်တဲ့အတွက်ဒီကောင်တွေကိုရောကျွန်တော်တို့တွေကပြစ်မှတ်မထားသင့်ဘူးလားဟာပေါ့နော်ကျွန်တော်တို့တွေမိနေကြသလားပေါ့နော်ကျွန်တော်တွေးမိဒါပြစ်မှတ်ထားသင့်တဲ့အထဲမှာပါတာပေါ့ဘိုးဒီစီစဉ်မှာပဲတခါပြောခဲ့ဘူးတယ်ပေါ့နော်ဟုတ်တယ်ပြောခဲ့ဘူးတယ်ဒီအချင်းဦးစီးနဲ့ပတ်သက်လို့ဟုတ်တယ်ပြောခဲ့ဘူးတယ်ဘာလို့တော့အချင်းဦးစီးဆိုတာ PDA ရဲ့ပြည်ထောင်စုဝန်ကြီးဌာနရဲ့လက်အောက်ခံဟုတ်တယ်ပြည်ထောင်စုဝန်ကြီးဌာနရဲ့လက်အောက်ခံဖြစ်တဲ့အတွက်ပြည်ထောင်စုဝန်ကြီးစီစစ်တပ်ကောဟုတ်တယ်စစ်တပ်ကောဖြစ်တဲ့အတွက်စစ်တပ်ကခိုင်းတဲ့အတိုင်းပဲသူတို့ကကုန်လုတာလုံနေမှာပေါ့နော်အဲ့တော့ तू ကဟိုပြောစရာတော့ရှိတာပေါ့အဲဒီဟိုအဆွဲလိုသူမိဖုရားအသွားစီခိုင်းသူကမင်းရဲ့ကလေးလေးပြည့်သူကကျွန်တော်မျိုးဆိုတော့ဒါ तू ကသူအဆွဲပဲလိုလိုအသွားပဲစီခိုင်းစီခိုင်းအဓိကလေးမပြည့်ရင်လေထိတရားအကြောင်းမရှိဘူးပေါ့နော်အဲ့တော့ဒီကိုသူတို့ကမှန်အောင်ပြစ်နေတာအဲအဲ့တော့ဒီဟာဆိုလို့ရှိရင်ဥပမာစစ်တပ်ကဟိုထောင်မှာတော့လုံညုံရေးတော့ရှိမှာပေါ့နော်စစ်တပ်ကလုံညုံရေးရှိမှာအာဒီလုံညုံရေးတွေကကိုယ်ချင်းချောက်ပြီးတော့မှဟိုမှာတနတ်နဲ့ဘာညာချင်းချောက်ပြီးတော့မှမင်းတို့ဒီကျင်းသားတွေကိုဒီလိုနှိမ့်ဆက်ရမယ်လို့ပြောလာခဲ့ရင်တော့မှပဲသူတို့မျက်စိရှိမှာဆိုရင်တော့လုတ်ပြလိုက်ပေါ့အဲ့သူတို့မမြင်ကြွယ်ရမှာဆိုလို့ရှိရင်တော့ပြန်ပြီးတော့ပြောပြပေါ့ငါတို့ကဒီကောင်ဒီတနက်နဲ့ရှိနေလို့ငါတို့ဒီလိုမျိုးဟွာဖြစ်ရတာဒီကောင်းလေးမမြင်ကိုရကြရင်မင်းတို့အေးစစ်စစ်နေဒါမျိုးပေါ့နော်ဒီလုံးချင်းလုံးလို့ရတဲ့ဟာလုံးချင်းလုံးလို့ရတဲ့နီလန်းနေအများကြီးပေါ့နော်တက်တောင်တက်တာထားလို့ရတဲ့နီလန်းနေအများကြီးပေါ့ဟုတ်တယ်အဲ့တော့ဟိုသူတို့တွေကတကယ်ဦးကိုစစ်တပ်ကိုတကယ်လေးရတကယ်ပြစ်ပေးနေတာပေါ့နော်ပြစ်ပေးနေတာဖြစ်တယ်တကယ်ပြစ်ပေးနေတဲ့ကောင်
အဲ့တော့သူတို့ကလက်နက်ကင်ဖွဲ့စည်းမဟုတ်ပင်မဲ့လက်နက်ကင်ဖွဲ့စည်းတဲ့ပို့ပြီးကြောက်ဘာဖြစ်လို့လဲညီလက်နက်ကင်ဖွဲ့စည်းရမှာသူပြစ်ကိုပြစ်တဲ့အချိန်ကြာကမှပြစ်တာပေါ့နော်အဲဟိုသူတို့ကအဲ့လိုမဟုတ်ဘူးလူတယောက်ကိုဘဲမှသွားလို့မရအောင်နေတူကဒီနေရာမှာထားပြီးတော့မှသူစိတ်ဒုက္ခရောတမင်တကနော်ချုံချုံကြောက်အောင်လုပ်ပြီးစိတ်ဒုက္ခရောဒီလူရဲ့ခန္ဓာကိုချိုယွင်းလာအောင်လို့အဲ့လိုမျိုးပေါ့နော်အမျိုးမျိုးအဖက်ဖက်ကနေပြီးတော့မှလုံနေတာဖြစ်တဲ့အတွက်ဒီအချင်းဦးစီးရဲ့လူတွေကိုလည်းနည်းနည်းတော့ပညာတော့ပြသင့်ပြီပေါ့နော်ပြသင့်တဲ့အချိန်ပြသင့်တာဟိုးအရင်ကတည်းကပြသင့်တာပါဟုတ်တယ်ပြသင့်တာဒီနိုင်ကျင်းတွေကိုဟိုနိုင်ကျင်းတွေပဲဖြစ်ဖြစ်ဘလို့ပဲဖြစ်အကုန်လုံးပေါ့နော်အကုန်လုံးကို तू ကဟိုဒီလိုမျိုးလုံနေတဲ့ဟာကဒါအချင်းဦးသီးကိုဟိုဘလို့ပြောရမလဲဆိုတော့တော်တော်ကြီးကိုဟိုအဖြစ်ပေးအေးယူတဲ့ဆင်တီသွားရတော့အဲအခုကနော်အဲ့လို့ဆိုတော့ဒါဒီဥစ္စာတွေကတကယ်ပြောရင်ဒီကာလတော်တွင်းမှာသူကလွတ်တလို့ဖြစ်နေတာပေါ့နော်လွတ်တလို့ဖြစ်နေကျွန်တော်ကဥသာပေးစဉ်းစားလိုက်ရင်အခုဆိုရင်ဒါလေတက်ဟိုဟာတွေပါလာပြီရင်တော့ဒါစစ်ကောင်စီခန့်ထားတဲ့အုပ်ချုပ်ရေးမှုတွေအဲစစ်ကောင်စီရဲ့ဒါလူသေးစုဆောင်းတဲ့အဲကိစ္စတွေမှာအကောင့်တွေဖော်ပြနေတဲ့ကောင်တွေအပြင်ပြူစောတိတွေဒါမျိုးတွေပဲကျွန်တော်ကစဉ်းစားနေကြအခုတကယ်တမ်းသူတို့ရဲ့တောက်တိုင်မှန်သမျှပါတယ်ဟိုလောကဆိုရင်ဒါဆ ्याम မတွေကျောင်းဆရာဆ ्याम မတွေတကောင်ချင်းလိုက်ောက်ဖို့အတွက်ကိုသူတို့လှုပ်ပြနေကြအပေါ်ကနေပြီးတော့ခိုင်းလိုက်တဲ့ဟာကိုအောက်မှာတော်တော်မသိမ်းဖြစ်အောင်သူတို့စီးနေလိုက်ပြီးလှုပ်ပေးနေကြတာပေါ့နော်အဲတော့အဲ့လိုဟာမျိုးတွေကလည်းစစ်တပ်ကအလုပ်တွေလုပ်ခွင့်ရအောင်ရန်ညားတွေလက်ပတ်ခွင့်ရအောင်အုပ်ချုပ်လို့ရအောင်ဆိုပြီးတော့ထောက်ပေးနေတဲ့အထောက်အမတွေပဲဖြစ်တယ်ပေါ့နော်ဒါဆိုရင်ဒီအခုအချင်းဦးစီးဆိုရင်တကယ်ပြောရင်နှိမ့်ဆက်တဲ့အစိမ့်နေတိဖြစ်လာပြီးအင်းဒါဆရာစောတို့ကိစ္စမျိုးဆိုရင်အယံ့ရင်တာပေါ့ကောင်းတယ်ပေါ့ဟုတ်တယ် तू လွတ်ငိမ့်ချမ်းသာရသွားရဆိုတော့ तू တီးလိုက်ပါမလားပေါ့နော်ညောနေတဲ့အချိန်ကြကမှာပေါ့နော်လူတယောက်ရဲ့နောက်ဆုံးထွက်တဲ့အချိန်ကြကမှာ तू ကဟိုလူငယ်ချမ်းသာဝင်ပေးတာပေါ့နော်အဲ့တော့သူတို့ထောင်ထဲမှာအသက်ဆုံးချုံးတာမဟုတ်ဘူးဆိုတော့ပြာရုပ်တစ်ခုကိုပြကျင်တာပေါ့ပြကျင်တာပြီးလို့ရှိရင်ဒါဒီစစ်နေဆိုလို့ရှိရင်ဒါဦးဝင်းခိုင်တို့ဒီဟွာတို့ဟိုဆရာဇော်တို့ဆိုလို့ရှိရင်ဒါပြောရမယ်ဆိုသူတို့မှာ family doctor တွေရှိမှာပဲဟုတ်ရှိရခါကြတယ်ဘာပဲဖြစ်ဖြစ်အဲ့သူတို့ကျန်းမာရေးနဲ့ပတ်သက်လို့အဲ့သူက medical check up လုပ်ရမယ်ဆိုရင်တပတ်တစ်ချိန်လားအဲတစ်လတစ်ချိန်လားဒါဆိုလို့ရှိရင်သူကထောင်ထဲကိုဝင်ဝင်တော့ပြုရမယ်ဒီလိုမှပေးရမယ်အခုကုတာကြည့်ဥမာသူ့ကိုစာရေးပေးတာတို့ဥမာစာရေးပြီးတော့ဘသူ့ကိုပေးလိုက်ပါတို့ဘာလို့ဆက်သွယ်တာမျိုးတို့ဟုတ်တယ်မှာပြီးရင်ဒီစကားလက်ဆောင်ပါတာမျိုးတို့ဘာလို့မလုတ်ခိုင်းနဲ့ဗောသူ့ကျမ်းမာရေးနဲ့ပတ်သက်ဘေးကနေလာပြီးတော့မှဆရာဝန်လာကူတဲ့အချိန်မှာရက်ကြီးနေဟုတ်လားတရားရောက်ကရက်ကြီးနေရသေးတယ်ရက်ကြီးနေပြီးတော့ဒီကျမ်းမာရေးဆောင်ရှောက်မှုတီးတန့်လုတ်ပြီးတာနဲ့သူ့ကသူချိန်တိုင်းပြန်ဆရာဝန်ထောင်ပြန်ပြန်ဖို့ပေးဒါဆိုလို့ရှိရင်သူလဲသူ့ကသူကျမ်းမာရေးနဲ့ပတ်သက်တော့ဒါသူဆရာဝန်ကအမြဲတမ်းကြည့်ပေးနေဆရာဝန်ကအခြေအနေသူ့ဟာသူထောင်ဝန်ရှိရတာဝန်ရှိရလူတွေကိုပြောလိမ့်မယ်။အပြင်ပဆေးရုံတော့ပို့တင်တယ်ပဲအထူးကဆေးရုံတော့ဘယ်လိုမျိုးတော့ပို့တင်တယ်ဆိုတဲ့ဟာတွေဒီလိုမျိုးဟိုဖြစ်မှာမဟုတ်ဘူးသူကအထဲထဲမှာဒီတိုင်းကြိတ်မိတ်ပြီးတော့ထားတယ်။ထားပြီးတော့မှနောက်ဆုံးမရတော့ဘူးဆိုတဲ့အဆုံးကြကမှသူကအပြင်ကိုထုတ်ပြီးတော့မှသူတို့အပြင်မှာကုသခွင့်ပေးတယ်ပေါ့နော်။အလူငယ်ချမ်းသာခွင့်ဟိုဖြစ်တယ်ပေါ့ပေးတယ်ဆိုတော့သူတို့ရဲ့ဟိုလုံခွက်ကောင်းလေးရှိတယ်ဆိုတဲ့ဟာကိုလာပြကျင်တာဒါလောက်ွက်ကောင်းမဟုတ်ဘူးလောက်ွက်ကောင်းကရုပ်မာတာဟုတ်တယ်လောက်ွက်ကောင်းကတကယ်ယောဂမကျွမ်းခင်ကတည်းကယောဂကိုကြိုပြီးတော့မှကုသမှာကြိုတင်ကာကွယ်ရမှာဗာဆေးတောက်ထားတဲ့နေ့နေ့တင်ပုံမှန်ဘယ်ဆေးတွေဆေးကုံဝိုင်းနေသူတလားသာဆိုတော့တလားသာဆေးလာပို့ပေးဦးဆိုဒီလိုမျိုးတွေအစားဒီတဝါဖြစ်တဲ့လူတွေကချိတ်ဆက်ပေးရမှာ तू က तू မာ तू တရခံကတရခံပဲ तू မာကြနေတဲ့ပြည်တံကြနေတဲ့ပြည်တံပဲကျမ်းမာရေးကကျမ်းမာရေးပဲလူမှုရေးလူမှုရေးပဲဒီလူမျိုးပဲပေါ့နော်အဲ့တော့ဒီလိုမျိုးလုံးမပေးတဲ့လူသားချင်းစာနာမှုမရှိတဲ့အချင်းဦးစီးဌာနကိုငါတို့ကဘာလို့လူသားချင်းစာနာနေရမှာလဲဆိုတဲ့ဟာပေါ့နော်အဲ့တော့မင်းသားတင်တော့ဘူးအဲ့တော့သူစစ်ကောင်ကြီးဆိုလို့ရှိရင်မင်းတို့စစ်ကိုခေါ်ရင်ငါတို့စစ်ကလာမှာပေါ့ဆိုစစ်ကိုခေါ်ရင်စစ်ကိုလာတဲ့ကောင်ကြီးကိုလည်းစစ်နဲ့ပြန်ပြီးတော့မှတုံ့ပြန်ပြီဒီအချင်းဦးစီးရကောင်တွေကိုလည်းမင်းတို့ဒီလိုဘွားမျိုးနေကြည့်ပါလားဆိုပြီးတော့မှရေဘလူးတို့အရှင်ဖန်းတို့လေးတောင်းတောင်းလောက်ဖမ်းပြီးတော့သူတို့ထားတဲ့ပုံစံလေးပြန်ပြီးတော့မှနည်းနည်းထားကြည့်ရင်တော့မှတ်သွားလိမ့်မယ်တောင်းနှစ်ယောက်တွေမဟုတ်ပါဘူးတော်တော်များများပေါ့နော်ဒီလိုမျိုးလေးနည်းနည်းလေးတော့နည်းနည်းလေးမဟုတ်တော်တော်များများတော့ပြန်လုံးသိမ့်ပြီလို့တော့မြင်တာပေါ့ထားသိမ့်တော့ဘူးပေါ့နော်အဲ့ဒီခါကျမှသူတို့ကလည်းသူတို့ကိုလာထိပြီဆိုမှအခုအမြင်နဲ့ပြောနေကြတဲ့ကားဒီစကားပဲထက်ထက်ခါခါပေါ့နားထောင်နေပြည်သူလည်းဒီစကားကတော့နားကြီးဝါနေလို့မီးဆိုတော့ကိုပေါင်ပေါ်ကြမှာပူတယ်လို့ထင်တာဒီကောင်လေးပေါင်ပေါ်လဲမီးကလေးကချချပေးရအောင်နောက်ထပ်အဲ့ဒါတွေမို့ပြည်သူကိုထပ်ပြီးတော့မှဟိုဖြစ်နေတဲ့ဟာတွေပေါ့နော်ဒါဒီပြည်ပနိုင်ငံတွေကိုဒီ PP လဲပတ်နေပေါ့နော် PP နဲ့အဲသွားဖို့အဲလူငယ်တွေဆိုလို့ရှိရင်စကားသာတာဝန်ရှိတဲ့လူတွေကသူကဖုန်းနေစစ်တယ်အဲစစ်ပြီးတော့မှဘာလို့လဲဆိုတော့ဒီဟိုပေါ့အแทးထဲမှာမိသားစုကိုအဖေနဲ့အမေကိုခရောင်းနဲ့ပုံနေပါလေတွေးလို့ရှိရင် तू က
ကရော့ဘီဆိုလို့ရှိရင်ဒါခကြီးအပီးထွက်ခွာတယ်ဆိုတဲ့ပုံစံမျိုးဒီကောင်ပြန်မလာတော့ဘူးဆိုပြီးတော့အထင်မှယူပြီးတော့မှ तू ကဟိုလေးမွန်တက်ခွင့်လေးမွန်တက်ခွင့်မပေးတာတွေပါတယ်ဒီလိုမျိုးထပ်ပြီးတော့မှဟိုပြည်သူကိုထပ်ပြီးတော့အဲ့လိုမျိုးတွေလုံနေတာလည်းရှိရပေါ့ဒီကောင်လေးအတွေးခေါ်ကသူကအတွေးခေါ်ကွာမိဘကတော့ तू ကတချို့ကရှိရဲ့တရင်ကျိုးကတော့တယ်ဟုတ်တယ်လေနော်တစောင်းနိုင်ကတော့တယ်အဝါဝင်ကတော့တယ်ဒါမျိုးပေါ့နော်ဒါလည်းအယူဆတဲ့မျိုးသူကလည်းသူတန်ရတန်ရပဲကြီးတချို့ကြတော့ဟိုဖျားသိမ်မှာဖျားမိဘကိုတည်တဲ့ချိုးဆိုရင်ကျွန်တော်မြင်ဘူးကနေစဉ်နဲ့အမြဒါရှိခိုးပြီးတော့ကတော့ပြီးအိတ်တဲ့သူတွေရှိဖျားကတော့ရင်းနဲ့လဲရောပြီးတော့မှတခါတည်းမိဘအဝေးမှာဆိုရင်တခါတည်းရောပြီးတော့ကတော့လိုက်တဲ့လူရှိရဲ့အသက်ရှိတဲ့ညာအိမ်မှာရှိရဲ့ဆိုလို့ရှိရင်မိဘအိတ်နေလို့ရှိရင်လည်းအခန်းခြေဝါနေပြီးတော့မှကရော့ပြီးတော့မှကိုခန်းကိုပြန်ဝင်ပြီးအိတ်တဲ့လူလည်းရှိရဲ့ဟုတ်တယ်မိဘမအိတ်သေးဘူးဆိုလို့ရှိရင်ဥမာအဲကန်းထဲမှာထိုင်ပြီးတကားပြောနေတာမျိုးတို့ဘာလို့ညာအိယာဝင်ကန်ဒီသွားပြီးတော့ကရော့ပြီးတော့မှအိတ်တဲ့လူမျိုးလည်းရှိရဲ့လူမျိုးမျိုးရှိတာပေါ့နော်သူကိုကိုရဘာသာလိုက်ပေါ့နော်ဒီလိုမျိုးအမျိုးမျိုးရှိတဲ့ဟာကိုမိဘကိုကရော့တဲ့ပုံတွေ့တာနဲ့ပဲအပြီးထွက်ခေါ်သွားပြီးတော့ဒီကောင်လေးအုံနောက်ကတော်တော်ကိုအုံနောက်ဟိုချီတုံးနာရဘလို့ပြောရမလဲဆိုဟွာအေးချီတုံးနာရဘလို့ပြောရမလဲဆိုသူကအုတ်ချုပ်တဲ့လူပူးသလောက်ဒီကောင်နေရလဲဟိုမမီဘူးအောက်ချီရကောင်နေရလဲတော်တော်ညံရင်နေတယ်နေတယ်လို့ပြောရမှာပေါ့နော်ဟုတ်တယ်လေဘုရားပြီးတော့အဲဒီလိုမျိုးဟာကိုသူကသူတို့ကျွန်တော်ရှေ့မှာပြောလို့ပေါ့နော်သူကသူတို့ဖြစ်စေခြင်းနဲ့ခေါင်းစဉ်တွေကိုဆွဲထည့်တာပဲဟုတ်တယ်အဓိကသူတို့လောက်ချင်တဲ့အကျုံးဝင်တဲ့အချက်မျိုးဖြစ်အောင်သူကဖန်တီးပြလိုက်တာပဲမိဘကိုကတော့တယ်ဆိုတော့အခုကနောက်ဆုံးစဉ်းစားရမယ်ဆိုတော့ဟာကတော့လို့လေးမောတက်ခွင့်မပေးသလိုဖြစ်နေတာပေါ့ဘုရားဒါဆိုရင်ဒါကျောင်းကဘလို့နေထားမှာပဲဖြစ်ဖြစ်ကြောတယ်ဆိုတဲ့ဟာကိုတော့မှကျောင်းကမှတ်တမ်းမယူရမယ့်အဆင့်မျိုးဖြစ်နေတာ။ဒါပြည်သူကသူ့ရဲ့အဲဒါကိုပိုင်လွတ်လပ်ခွင့်သူ့မိဘကိုသူကြောတဲ့ဟာဖုန်းထဲမှာဘာကြောက်မယ်တိန်းတာဒါတိန်းထားခွင့်ရှိတယ်။ဒါပေမဲ့အဲ့ဒါကြီးကိုတစ်ခုတည်းကခုနလိုလက်ညှိုးထိုးပြီးတော့မင်းတို့ဒီလိုမျိုးကြောတယ်ဆိုတာနိုင်ငံเจ้าပြီးထွက်သွားဖို့လောက်တာနဲ့တူတူပဲဆိုပြီးတော့သူတို့လူသစ်စုလို့မရမှာဆိုလို့လင်းမောတက်ခွင့်မပေးဘူးဆိုတာရကြတော့ဒါပြည်သူပေါ်မှာတော်တော်စေနာမဲ့ရကြတယ်ပေါ့နော်ဒီကပြောနေတာကတော့စေနာထားပါတယ်ဆိုပြီးဘလောက်ပဲအော်အော်သူတို့ရဲ့လက်တွေ့အလုပ်တွေမှာပြည်သူပေါ်မှာဘလောက်ထိဒါဖိနှိပ်နေတယ်နှိပ်ကွပ်နေတယ်ဆိုတဲ့ဟာကိုမြင်သာစေတယ်အခုဆိုရင်ဘုံကဒါမြို့ပေါ်တချို့မြို့ကြီးတွေမှာဆိုရင်သူကညဘက်ရင်တိုက်မှုဖြစ်ရင်တိုက်မှုဖြစ်တယ်ဆိုရင်ဆိုင်ကယ်တိုက်တယ်ထားပါတော့ဘုံကဆိုင်ကယ်လည်းပျောက်လူလည်းပျောက်အဲတချို့ကဘာဖြစ်လို့လဲဆိုတော့ဒီဆိုင်ကယ်ကကျတော့သူကတိမ့်ပလိုက်တယ်လူကိုကျတော့စစ်တပ်ကိုရောင်းစားပလိုက်ဟုတ်လားဒီအမှုတစ်ခုလှုပ်လိုက်လို့ရမယ့်ပတ်စံထက်အခုနလိုစစ်တပ်ထဲကိုလူရောင်းလိုက်လို့ရမယ့်ပတ်စံပိုများနေတာလေအခုကာလမှာအဲ့လိုဖြစ်နေတာအဲ့ကြစစ်တပ်ကကောင်းနေရလဲဘလောက်တောင်လူလိုနေတယ်လဲဆိုတဲ့ဟာကိုကျွန်တော်ဒီဥစ္စာကြီးကြည့်ရင်သိနိုင်တယ်လူတယောက်ရဖို့အတွက်ကိုသူကငွေဘလောက်ပုံပေးရပေးရပါနော်ခုနလိုဒါသူတို့ဒီလိုခက်ပြတ်ထဲမှာရှာထားတဲ့သူတို့ရဲ့ငွေကြေးနဲ့ဒီဟာကိုအတုံးချပြီးတော့သူတို့ယာရုတက်ရေးအဲသူတို့ဒါခုနလိုဟိုအထက်ကနေအဖိမခံရရေးပြဿနာအရှာမခံရရေးကိုသူကနော်လို့ရင်တိုင်းမှုဖြစ်တဲ့သူတို့တော့မှဝယ်ပြီးတော့စစ်တပ်ထဲကိုထည့်တဲ့အဆင်မျိုးတွေထိဖြစ်လာနေပါတော့เนาะဒါတော်တော်လေးကိုရုံမှရိုင်းဆိုင်ပါလေဆိုတဲ့ပုံစံမျိုးတွေဖြစ်လာနေတယ်အဓိကကျွန်တော်တို့ဒါဖြီသူကဗျာအခုဆိုရင်ဟိုဘယ်လိုပြောမလဲတွားရေးလာရေးအစဟိုကုချမ်းမာကြီးကိုဂယူးဆိုင်နေရတဲ့ပုံစံမျိုးကို့အနေကိုကြိရှောင်နေရတဲ့ဆိုတဲ့ပုံစံမျိုးပေါ့เนาะအဲဘာကြောင့်မဲ့ဖြစ်လိုက်ဖြီသူချင်းချင်းအဆင်ပြေဖြစ်ရှင်းပြီးတော့ဘာမှကြီးမှအဖြစ်မခံရမဲ့ပုံစံမျိုးဖြစ်နေတာပေါ့နော်အရင်တော့အဲ့လိုမျိုးအကူရတယ်ဆိုတဲ့ဟာမျိုးတွေမရှိတော့ဘူးအရဲဆိုအကူရမလားဆိုတာမရှိတော့ဘူးရဲကိုသွားပြီးတော့ဒီအမှုအတွက်နဲ့သွားပြီးတော့အကူပြီးလို့ပို့ပြီးတော့ဒုက္ခပေးခံရမဲ့ပုံစံမျိုးဖြစ်စစ်တပ်သွားအကူရဲဆိုပြီးပို့ပြီးတော့ဒုက္ခပေးခံရမဲ့ပုံစံအခုအဲ့လိုမျိုးရင်တိုင်းမှုဖြစ်တယ်ဆိုတာကဘုံကဒေါ်လန်ပြည်သူလည်းဖြစ်နိုင်တယ်လို့ဘောမပြည်သူလည်းဖြစ်နိုင်တယ်အဲ့ကြဘောမပြည်သူလည်းဒီလိုမျိုးကြုံရနိုင်တယ်အဲဒေါ်လန်ပြည်သူကတော့ဒါတွေကိုအခုသိပြီဆိုရင်ဒါသူတို့ view site လို့ရဘောမပြည်သူကများခုနလိုသွားပြီးတော့ငါတို့ကစစ်တပ်ကိုထောက်ခံတဲ့လူအဲငါတို့ကရဲနဲ့ငောင်းနဲ့အဆင်ပြေနိုင်မဲ့လူအဲငါတို့ကဒါတပ်မတော်ကြီးကိုချစ်တဲ့သူပေါ့နော်အဲဆိုရင်တော့ကုညီမှာပဲဆိုပြီးတော့သွားပြီးရောမြာခုနလိုဒါအာကူလိုက်ပြီဆိုရင်တေချာပေါ့စစ်တပ်တဲ့ရောက်မဲ့ဂိမ်းရောင်းစားခံရမဲ့ဂိမ်းပျက်စီးဆုံးရှုံးမဲ့ဂိမ်းပေါ့အဲ့လိုပုံစံမျိုးတွေဖြစ်နေတာပေါ့အဲ့ဒါနဲ့ပတ်သက်လို့ညီရဲ့ तू ကဒီလိုမျိုးဟွာပေါ့ဒီလိုလူမျိုးကို तू ကဟိုပတ်စံနဲ့စစ်တပ်ကဝယ်တယ်ပေါ့နော်ဝယ်ပြီးတော့မှသူကစစ်တပ်ထဲစစ်ဒီစားကစားအင်အားတိုးပွားစေရည်ပဲသူကဟွာဖြစ်တယ်ပြန်ပြီးတော့မှအတုံးချတယ်အဲ့ဒီပစံကဘယ်ရိုက်လာတယ်ဆိုတော့ပြည်သူစီကပဲလာပြည်သူစီကပဲလာတာပြည်သူစီကလာတာပြည်သူစီကဘယ်လိုလာလဲဆိုတော့သူတို့တာသမီတက်ထဲကိုမပါရေးအတွက်သူကလာတဲ့ရင်တချို့ဆိုလက်သိတို့ပစံပေးနေတဲ့ဟုတ်တယ်လူတွေရှိတယ်ဟုတ်တယ်အဲ့လူတွေစီကပစံနဲ့ဟိုကောင်းကိုတခါပြန်ဝယ်ပြီးဒီလိုမျိုးပေါ့နော်ငချင်းစီနဲ့ငချင်းကြော်တာမနေ့ကစားကစားကောင်နေသူတို့ရှိတဲ့ပစံနဲ့သူတို့လာတာနဲ့စိုက်ပြီးတော့မှမဝယ်ဘူးဝယ်တာမဟုတ်ဘူးအမှန်တကယ်အပူချမ်းနဲ့တခြားဘေးကနေပြီးတော့မှဒီ level ညှစ်လို့ရမင်းခမသာသမီစစ်တပ်ထဲမဝင်ညင်ဘူးလားအဲဆိုရင်တလဘယ်လောက်ပေးရမလဲဘယ်လိုလုပ်ရမလဲဆိုတဲ့ဟာမျိုးပေါ့နော်ဒီလိုမျိုးဟွာဖြစ်ပြီးတော့မှတစ်ဖက်ကို
အပြန်ပြီးတော့မှဟွာဖြစ်တာပေါ့အဲ့တော့ဆောနာပြောတဲ့အချင်းဦးစီးတွေမေးထားလို့မရဘူးဆိုလို့ပဲအဲခင်မူတန်းအပတ်စဉ်တက်လဲသူသားသမီးမပါဘူးနှစ်လဲမပါဘူးသုံးလဲမပါဘူးလေးလဲမပါဘူးငါးလဲမပါဘူး6လဲမပါဘူးဆိုတော့လူတွေလည်းသတိထားရတော့မယ်ဒီလူတွေလည်းစစ်တပ်နဲ့ပေါင်းပြီးတော့မှအုပ်ကြီးနဲ့ပေါင်းပြီးတော့မှနော်တခြားပြည်သူတွေကိုဒုက္ခရောက်အောင်လုပ်နေတယ်ဆိုတဲ့ဟာပေါ့နော်အဲ့ဒီလိုမျိုးဖြစ်စဉ်ကညီတဲ့ဒီဆိုင်ကယ်တွေပါတွေဟိုဟာဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကိုတို့ဘိတ်မှာအဲဘိတ်ကဒီတိုင်းဟိုရဲမင်းကြီးပေါ့နော်ပြီးနေဟိုဟိုဟာပေါ့တနင်္လာနေ့တိုင်းဒေသကြီးရဲ့ရဲမင်းကြီးပေါ့နော်ဘိတ်မှာနေတဲ့ချိန်မှာသူကအဲ့ဆန္ဒပြတဲ့ကာလမှာနေမဲ့သိန်းထောင်ကြီးပြီးချမ်းသာသွားတယ်ဆန္ဒပြတဲ့ကာလပဲကျန်တာအခုနောက်ပိုင်းနေမလာသေးဘူးနော်အလူတွေမဆွဲရသေးဘူးလူတွေမဆွဲရသေးဘူးအဘိတ်မှာအဲ့လိုမျိုးဆန္ဒပြတဲ့ခါကျတော့ညီလေးကဒီလူကတားများတော့များတဲ့ခါကျတော့သူကတချို့ဆိုဆိုင်ကယ်နဲ့ဘာရင်နဲ့လာကြတာပေါ့ကားတွေနဲ့ဘာရင်နဲ့အဲ့လိုနောက်ကနေလူစုလူဝေးနောက်ကနေဖြည်းဖြည်းမောင်းပြီးတော့လိုက်တာပေါ့လိုက်တော့တနက်နေ့ဘုံတိုင်းဆိုပြီးတော့မှပြစ်လိုက်တဲ့ချိန်မှာသူကသူကပြည်သူကနောက်လှည့်ပြီးပြေးတာပေါ့ပြေးတော့ဟိုဆိုင်ကယ်သမားကြီးကနောက်ပြန်ကြွေပြီးဘာညာလှုပ်လို့မရတော့လေဖနက်တွေဆိုလမ်းပေါ်မှာပလဲနေတာပဲညီတွေကကြံခဲ့တာတွေဆိုင်ကယ်တွေဆိုလဲဒီတိုင်းထားခဲ့ပြီးတော့ပြေးတယ်အဲ့တော့ဟိုဘက်မှာကညီတွေကဟိုဘိတ်ကလူတွေကအချမ်းသာတဲ့လူများတယ်ဒါဆိုသူကဒီပင်လဲရှိနေသေးတယ်သူတို့ကဘတော့မှမဆင်းရဲဘူးဆိုရဲဟိုဟာမျိုးဟိုသူတို့ဒီရေလုံးငန်းနဲ့ပတ်သက်ပြီးတော့မှတော်တော်လေးကြွန့်ကျင်တယ်ဟိုဟာဖြစ်တဲ့လူတွေအဲ့တော့စီးတဲ့ဘိန်းတွေကတို့ဒီအော်ကလစ်ဘိန်းတွေအော်တိုဘိန်းတွေပေါ့နော်အော်တိုဘိန်းတွေစီးကြတာများအော်တိုဘိန်းတော့မှတည်တည်တွေမဟုတ်တော့အကြီးကြီးတွေအဲ့လိုမျိုးတွေစီးကြတာများတယ်အဲ့တော့အဲ့ဒီဘိန်းတွေဆိုလို့ရှိရင်ကြံခဲ့တဲ့ဘိန်းတွေအကုန်လုံးသူကကာဘော့တင်းပြီးတော့မှရေစကန်နဲ့ထည့်ထည့်ပြီးွားနေသူဘယ်ဆိုင်ကဲနံပါတ်ဘလောက်350တန်းနေဆိုရင်အစိမ့်နဲ့လာရွေးအဲ့လိုမျိုးသိန်း30တန်းနဲ့ဆိုင်ကယ်ဆိုရင်30သိန်းရလာပြီဆန်တိုင်းအဲ့ဖေဖော်ဝါရီဟိုဟာဟိုတရက်နေဟိုဟာလုတ်ပြီးွားတော့အာနာသိန်းကအဲ့နှစ်လားမိုင်းတလားတည်းမှာနေမယ်ညီသိန်းတရက်30သိန်းပဲရအောင်ညီလေတရက်ကိုသိန်း100လောက်ဖြစ်နေပြီဩဟုတ်တယ်မှာတစည်း30သိန်းနဲ့ပဲတွေ့အောင်ဒါအောက်ချီကသူကသူလုတ်တဲ့ကောင်နေရှိအောင်မယ်သူဒေရဲမင်းရတာနေမယ်အဲ့လိုမျိုးပေါ့နော်အဲ့လောက်ထိကိုဟိုဟာဖြစ်တာအဲ့တော့ပြည်သူဘာလဲဆိုတော့အဲ့ဒီဟာရီနဲ့ပဲပြည်သူကိုပြန်ပြီးတော့မှအဲ့ဒီပတ်စံနေနဲ့ပဲပြည်သူကိုပြန်ပြီးတော့မှဒုက္ခပေးတယ်။ဟုတ်။ဒီလိုမျိုးပေါ့နော်။အခုလည်းကိုဘက်ကချစ်တဲ့မဝင်ရင်တဲ့ကောင်ကပတ်စံပေးတယ်။ဒီဘက်ကနည်းနည်းအနာရှိတဲ့ကောင်ကိုပြစ်မှုရှိတဲ့ကောင်ကိုပတ်စံပုံပေးပြီးတော့မှစစ်တပ်တဲ့ထဲတယ်။အဲ့တော့ပြည်သူကနေပြည်သူကိုပဲတွားနေတာပဲ။ပြီးရင်ဒီကောင်တွေကပြည်သူကိုပြန်ပြီးတော့ဒုက္ခပေးအောင်မယ်စစ်တပ်တဲ့ရောက်သွားလို့ရှိရင်။အဲ့တော့ပြည်သူတွေနေနေလဲဒီကိစ္စနဲ့ပတ်သက်လို့လည်းတော်တော်စဉ်းစားသင့်ပြီပေါ့။အဲ့လိုပေးနေတဲ့ကောင်တွေကိုလည်းချန်လန့်မထားသင့်ဘူးဆိုတဲ့ဟာလေးပေါ့နော်။ဟုတ်တယ်။ဒီကပြောပုံမှာဒါဆိုရင်ဒါပြည်သူနီးမျိုးစုံနဲ့ဒါနှိတ်ကွနေတာဖိနှိတ်နေတာဒုက္ခပေးနေတာဗောနော်အကြက်တဲတွေ့အောင်လုပ်နေတာနီးမျိုးစုံကဏ္ဍစုံမှာဘယ်ဒါစစ်တပ်ကသူတွေပြင်စစ်တပ်ရဲ့တောက်တိုင်တွေအကုန်လုံးကပြည်သူကိုဒါဒုက္ခရောက်အောင်လုပ်နေကြဗောနော်အဓိကသူတို့ပြောတဲ့ပြည်သူကိုကာကွယ်မယ်ဆိုတဲ့ဟာလုံးဝမဟုတ်ဘူးဆိုတာကိုသိစေချင်တာဗောနော်ဒါပေမဲ့ဒီစစ်တပ်ကဒီလိုမျိုးအဖိနှိတ်နေပြီမဲ့နေစဉ်ရက်ဆက်ဒါဒုက္ခပေးနေပြီမဲ့တော်လိုင်းတပ်ဖွဲ့တွေကတော့အခုဆိုရင်တဖြည်းဖြည်းဆပြီးတော့ဒါပြည်သူ့အကျိုးဖြစ်စေမဲ့ဟာတွေအကောင့်တွေဖော်နေရတယ်ကျွန်တော်မြင်ရတယ်ပေါ့နော်အာ TNL ဆိုရင်ဒါငူဆဲကိုသွားမဲ့စစ်ကောင်စီရင်နဲ့စစ်ကောင်စီစီရောက်မဲ့ဒါ73စီတွေဆိုရင်သူတို့ထိန်းချုပ်လိုက်ပြီအဲပြီးရင်ခုနလိုဒီသူတို့ထိန်းချုပ်ထားတဲ့နယ်မြေအတွင်းမှာပေါ့နော်စီရှားပါမှုပြက်လက်မှုတွေမဖြစ်အောင်လို့သူတို့နှီးမျိုးစုံနဲ့စီမံတာမျိုးတွေလုပ်လာပြီးအဲပြီးရင်ခုနလိုဒါမိုးကုတ်လုံနေရာမျိုးပေါ့နော်သူတို့တင်းထားတဲ့နေရာမျိုးထိန်းချုပ်ထားတဲ့နေရာမျိုးမှာဆိုရင်ဒါအကြောင်းမြတ်တူဖို့တဲ့လုပ်ငန်းပေါ့နော်အဲဥစ္စာကိုဒါတပိုင်းတနိုင်လုံနေကြတဲ့သူတွေလည်းရှိကြတယ်ကျွန်တော်ဒါရင်းနှံချက်တယ်လို့ပေါ့နော်အဲတပိုင်းတနိုင်လုံနေကြတဲ့သူတွေလည်းရှိကြတဲ့ဟာကိုသူကခွင့်ပြုပေးထားတယ်ဒါပြည်သူတွေသူတို့အနေနဲ့တပိုင်းတနိုင်လုံတဲ့ဟာကိုခွင့်ပြုပေးတယ်ဒါပေမဲ့စီးပွားပြည့်ပေါ့နော်ခုနလိုဆက်ရန်းရားတွေနဲ့အကြီးစားလုံးဝတူးဖို့မယ်ဆိုတဲ့ဟာမျိုးတွေကိုတော့သူကပြည်သူအကျိုးပြုစေမဲ့ဘူဝါဒတွေကိုပြောင်းလဲပြင်ဆင်ရေးဆွဲပြီးမှသူကခွင့်ပြုပေးမယ်အခုတပိုင်းတနိုင်အသေးလေးသူတို့လုပ်ရတယ်ဒါပေမဲ့ခုနလိုအကြီးကြီးတွေနဲ့လှုပ်ရှင်တဲ့လုပ်ငန်းရှင်တွေရှိမဲ့လုပ်ငန်းကြီးတွေရှိမဲ့ပေါ့နော်အဲ့လိုဟာမျိုးတွေကိုတော့ပြည်သူအကျိုးဖြစ်စေမဲ့ဟာမျိုးတွေသူကအရင်ဆုံးရေးဆွဲမယ်အဲ့ဒီဘူဝါဒတော့အဲ့ဒါတွေပြီးမှပဲသဘောတူမှာအဲဥစ္စာတွေခွင့်ပြုပေးမယ်အဓိကတော့ဒီတယံဇာတကိုလည်းဒီပြည်သူကခံစားခွင့်ရှိရမယ်အဲ့လိုအတွက်ကိုဟိုးရင်တော့လိုမျိုးအာဏာရှင်နဲ့ဒီခုနလိုလုပ်ငန်းရှင်နဲ့ပေါင်းပြီးတော့အမျက်ထုတ်သွားရဆိုတဲ့ဟာမျိုးမဖြစ်အောင်လို့ဆိုပြီးတော့သူတို့အခုဆိုရင်စပြီးတော့ထိန်းချုပ်နေရတွေ့ရအဲ့တော့ကျွန်တော်ပြောချင်တာဒါဟိုဟာတခုပဲပြသေးရပြအခုကဟိုဟာရှေ့ကိစ္စတွေမှာဆိုလည်းအများကြီးရှိရအခုဆိုရင်ဒါစစ်တပ်ကလှုပ်လိုက်တဲ့
ခုနလိုဒါကြေးရွာတွေမိရှို့လိုက်တယ်ပုံကျဲပလိုက်တယ်ဒါမျိုးကြောင့်မလို့စစ်ဘေးရှောင်ရတဲ့သူတွေကိုကျောင်းပြည်သူတွေတော်လိုင်းတက်ဖွဲ့တွေအားပဲပြန်ပြီးတော့ဒါထောက်ပံ့နေပေးရတယ်ဒါခုနလိုထမင်းကျွေးတာမှဆပါဘောနော်အဲရိတ်ခါရှာဖွေရေးအစုံပြီးရင်နေကြထိုင်ကြလှုပ်ပေးတာအစုံဒါမျိုးပုံစံမျိုးတွေလှုပ်ပေးရတယ်စစ်ဘေးရှောင်ရတဲ့သူတွေကိုကူညီပေးကြပြည်သူချင်းချင်းပဲပေါ့နော်ပြီးရင်တော်လိုင်းတက်ဖွဲ့တွေဆိုလည်းသူတို့ရဲ့ဒါအညာဒေသဘက်တွေမှာဆိုရှိရပုံကဒါကောက်ဆိုင်တဲ့ຢာသည်ပြုံးနှုတ်တဲ့ຢာသည်ဒါမျိုးပုံစံမျိုးတွေမှာဆိုသူတို့တိုက်ခိုက်လုပ်ငန်းတစ်ဖက်ပြင်ပြည်သူအကျိုးပြုလုပ်ငန်းတစ်ဖက်ကိုတကယ်ကိုထဲထဲဝင်အကောင့်တွေပေါ်ပေးနေရမျိုးတွေကြောင့်အများကြီးပဲတွေ့ရတယ်။ဒါရှေ့ပိုင်းကာလတစ်လျှောက်မှာလုပ်ခဲ့တဲ့ဟာအခုချိန်ထိလည်းအဲဥစ္စာတွေကလုပ်နေသေးပဲဆိုတော့ဒါဆိုရင်ပြောရရင်ဗျာဟိုဂျားနေတို့ပြင်ဘောမားတို့လုပ်နေတဲ့သူတွေအနေနဲ့စဉ်းစားသင့်တာပေါ့နော်။အများနဲ့သူတို့ထောက်ခံပါတယ်ဆိုတဲ့သူတွေကအခုဆိုရင်ပြည်သူကိုကာဝယ်ပေးမယ်ဆိုတဲ့စကားကိုလက်တလုံးကျလုပ်ပြီးတော့ပြည်သူကနှိမ့်ဆက်နေတယ်။တကယ်တကယ်တမ်းမှာတော့ဒါသူတို့တပုံလုံးတတ်မှတ်ထားပါတယ်ဆိုတဲ့တော်လိုင်းတက်ဖွဲ့တွေကပဲပြည်သူ့အကျိုးပြုလုပ်ငန်းတွေပြည်သူ့ဘက်မှာတကယ်စီနာထားတဲ့ကိစ္စမျိုးတွေမူဝါဒမျိုးတွေပဲချမှတ်ပြီးတော့လုပ်နေတာဖြစ်တော့အဲချိန်ချင်းမှာမင်းတို့တွေထောက်ခံပါတယ်ဆိုတဲ့သူတွေကမင်းတို့ကိုပြန်ပြီးတော့ဒုက္ခပေးတော့မယ်အဲကျန်တဲ့သူတွေအနေနဲ့ဒီဥစ္စာကိုတခြားနားလည်ပြီးတော့တော်လိုင်းဘက်မှာယက်တီတင်နေဆိုတဲ့ဟာကိုတော့ပြောချင်တာပေါ့ဆက်ကဆက်ကသူကပြည်သူ့ကိုကူညီပြီးဆိုလို့ရှိရင်တရားရဲ့ဓာတ်ပုံရိုက်ဖို့ဟုတ်တယ်သူကဓာတ်ပုံရိုက်ဖို့ကျန်တဲ့ချိန်မှာကူညီတာမရှိဘူးဟုတ်တယ်ဘာလို့လူကြီးလာတော့မယ်တိုင်းမှုလာတော့မယ်အခုမှတက်မမှုလာတော့မယ်ဘလူလာတော့မယ်ဆိုလို့ရှိရင်သူကလိန်လိန်ကိုစတီကုံကဒီစတီဆိုဆိုဖာစတီကတက်ကဟာကမကောင်းလို့အဲတောင်ဘသူအိမ်မှာရှိတယ်ဟိုရက်ွက်ထဲကတထေးအိမ်မှာမမအမကားမအစအဲဘသူအိမ်မှာရှိတယ်တွားယူအဲတက်ကမိသက်ကခြေနေမကောင်းဘူးရောက်မိသက်မင်းလူကြီးကိုပေါ်ပိုင်းရှင်းနေနေပြတ်သွားနိုင်နေမိသက်ပြတ်သွားနိုင်နေအဲ့တော့အရင်မိသက်ရောက်ဘသူအိမ်မှာတော့မိသက်မြင်နေ तू ကဒီအိမ်မှာသုံးတဲ့လူတွေကြတော့ပြည်သူလူထုကြတော့ကိုယ့်ဘက်ကိုတလက်ကင်ပဲသုံးတာဖြစ်တဲ့တရားကောင်ဟောင်းတက်လဲလိုက်ဟောင်းတက်လိုက်နေဆိုတော့အဲ့တော့နောက်ဆုံးဟိုပရင်နာအစားဟောင်းပရင်နာအဆင်မပြေဘူးဆိုလို့ရှိရင်ဒီတင်ပြချက်စာအုပ်တွေထုတ်တော်မယ်ဆိုပရင်နာအဆင်မပြေဘူးဆိုဟောင်းဘယ်ဟိုအုပ်ချုပ်ရေးမှုရုံးမှာဘယ်မှာရှိရဲအဟိုးចောင်းချံမအိမ်မှာရှိရဲအဟိုးဒေါက်တာအိမ်မှာရှိတယ်ဒီလိုမျိုးပဲသူကမတိကျွန်းတော့နှိမ့်ဆက်တာဒုက္ခပေးတာပြီးရင်ဒီနားမှာပတ်သက်တဲ့အတန်းနားမှာနေတဲ့လုပ်ငန်းရှင်တွေဟာမီဟိုတက်မမှုလာတယ်မင်းတို့တွေ့ကျင်တဲ့ညသာစားပွဲလေးလုံးကြောင်အမှန်တရားမဟုတ်ဘူးအဲ့မှာလာပြီးတော့ပလင်းနေပါလေအရက်ဝိုင်းရောအဓိကမတီခိုင်းတာဟုတ်ဟုတ်တချင်းဆိုကျင်တယ်ဟိုကာရာအိုကေဆိုကျင်တယ်ဘာညာတရားဒီလိုမျိုးဟိုပါဖြစ်တယ်ဆိုလို့ရှိရင်ငါတို့ဘောက်ကမကောင်းဘူးဘောက်ကောင်းတဲ့တက်လဲတရားမှမရှိပါဘူးမဲဟာမကောင်းတယ်လို့ပြောရှင်ဟိုရက်ွက်တဲ့ဟာပဲမလာပြီးတော့ပါတရားပြီးလို့ရှိရင်ဟိုခွက်တွေပလင်းတွေဟိုဟာတွေပလဲပြီးတော့မှနောက်ဆုံးကျတော့ဟိုကပိုင်ရှင်ကသူ့ PC သူ့အတူပြန်လာကောက်ယူရတဲ့အခြေအနေမျိုးပေါ့နော်အဲ့တော့သူ့အတူပဲပြင်ရတယ်အဲ့တော့ဟိုအဲ့လိုမဟုတ်တော်လိုင်းတက်ဖွဲ့ကြတော့သူကဟိုအင်တာနက်လိုင်းဆိုလို့ရင်အခုလာရှိုးပဲဆိုလို့ရှိရင်လည်းအင်တာနက်ဆိုလို့ရှိရင်ဒီဟိုဟိုဟာဒီ Starlink နေ Starlink နေတခါတည်းဟိုဟာဖြစ်ပြီးတော့စီစီတင်ပြီးဘာလုပ်ပြီးညာလုပ်ပြီးအဲ့လိုမျိုးပေါ့နော်အဲအကုန်လုံးစီစဉ်ပေးတာအဲ့တော့ဟိုဟာဟိုလက်နက်ကင်ချင်းတူတာတော့မှပဲပြည်သူလူထုကိုစေနာထားတာနဲ့ပြည်သူလူထုကိုစေနာမထားတာကဒီချိန်မှာသူကနှစ်ဖွဲ့တွဲွားတဲ့အချိန်ညမှာပြည်သူကဒါမြင်သိမြင်အပ်တဲ့အချိန်ရောက်နေပြီဟိုတစ်ချိန်တော့ကတော့အစကားသားတဖွဲတည်းရှိတာမလို့ဒါပေမဲ့ဟိုတိုင်းသားလက်နက်ကိုင်တော်လိုင်းတက်ဖွဲ့မရှိတော့မှုရှိရောရှိရဒါပေမဲ့ဝါရဖြန့်ထားတာရောမလို့ငင်းငယ်တိဆောက်ထားတဲ့ကာလာတို့ဝါရဖြန့်ထားတာနဲ့ဆိုတော့အာစစ်တပ်ကစစ်တပ်မှစစ်တပ်ဘာတွေပေးလဲဆိုမြောက်ရီသတင်းစာတွေပေးတယ်မြောက်ရီသတင်းစာဘလူကဖတ်ချင်မှာပေါ့အနှစ်သာရရှိရဘာမှမပါဘူးလူကြီးပဲသွားတယ်ဘာဒါပဲပါတယ်ပြီးရင်ချွေဖီဦးတွေပေးတယ်ပြီးရင်ဟိုနိုးစီကိုကလဘဲတို့တဲ့အမှန်တထဲမှာဟိုမစားလို့အစင်မပြေတဲ့ဟာတွေပေါ့နော်ဒီလိုမျိုးတွေဟာတွေပဲပေးခဲ့တာပြည်သူကိုတကယ်စေနာထားခဲ့တာမဟုတ်ဘူးပေါ့နော်ပြည်သူကိုတကယ်စေနာထားတယ်ဆိုတာပြည်သူလိုအပ်ချက်တွေကိုဖြည့်ဆည်းပေးတာသာလေပြည်သူကိုစေနာထားတယ်ဆိုတဲ့ဟာကိုပြည်သူအနေနဲ့လည်းဒါသဘောပေါက်သိမိပေါ့နော်ဟုတ်တယ်အဲ့တော့ဒီလေးပဲကျတော့ဒါကတော့ဒါကျွန်တော်တို့ဒါဂျာနေတွေဘောမတွေဆိုတဲ့သူတွေကချိန်ချင်းကြရင်စစ်ကောင်စီရဲ့ဒုက္ခပေးခြင်းကိုမလွဲမသွေဒီကြပေါက်ခံရတော့မဲ့ဂိမ်းတွေကိုကျွန်တော်မြင်နေလို့ပြောပြနေတာပေါ့နော်။ဘာလို့လဲဆိုတော့စစ်တပ်ကအဲခုနလိုသူတို့ကိုထောက်ခံတဲ့သူတွေသူတို့ကိုမထောက်ခံတဲ့သူတွေဆိုပြီးတော့ခွဲခြားပြီးတော့သူကလုံနေတာမရှိဘူး။သူတို့အကျိုးဖြစ်ထွန်းစေဖို့အတွက်ဆိုရင်ဘယ်သူမှမဆိုချနှင်းဖို့အတွက်အမြဲတမ်းအသင့်ဖြစ်နေတယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီချက်လက်အနေနဲ့ဒါရှင်းပြီးတော့ပြောပြခြင်းဖြစ်ပါတယ်ဗျ။အားလုံးပဲကျေးဇူးတင်ပါတယ်။